ရှမ်းပိနယ်တောင်ကြီးမြို့မှာစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှူးတွေကရက်ွက်တိုင်းမှာအစ်စင်စစ်တာတွေကိုတင်းတင်းကြပ်ကြပ်လှောက်ဆောင်နေတယ်လို့မြို့နေပြည်သူတွေကပြောပါတယ်။ဖေဖော်ဝါရီလ10ရက်နေ့ကစစ်မှုမထမ်းမနေရဥပဒေထုတ်ပြန်ပြီးတဲ့နောက်အစ်စင်တိုင်ယာမှာတကောင်စီရင်မပုံတင်မိတူတွေတာမကပဲဒီကုန်လုံးအလှတပုံလဲပူးတွဲတင်ပြရတယ်လို့ဆိုပါတယ်။လက်တလုံးမှာဖုန်းနဲ့ရိုက်ထားတဲ့အလှတပုံတွေကိုမိတူဆိုင်တွေမှာတပုံပြန်ထုတ်နေရတာကြောင့်အချိန်ကြာတဲ့အပြင်ရန်အိမ်မှုစီမှာလည်းအစင်းတိုင်ခွင့်မပြုတာကြောင့်ရက်ွက်ရုံမှာတန်းစီစောင့်ရတဲ့ဒုက္ခတွေကြုံတွေ့နေရတယ်လို့မြို့ခံတချို့ကပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်နဲ့တို့လက်အောက်ခံရဲတပ်ဖွဲ့ကကျူးတင်အကြောင်းကြားတာမရှိဘဲရှောင်းတခင်အစင်းစစ်ဆေးပြီးငွေညစ်တဲ့ဖြစ်စဉ်တွေလည်းရှိနေတယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့လွယ်ကောကနေတောင်ကြီးမြို့ကိုဆစ်ဆောင်လာတဲ့အမျိုးသမီးတဦးကဆိုပါရယ်စစ်မှုမထမ်းမနေရဥပဒေပြဋ္ဌာန်းတဲ့တပတ်အတွင်းမှာတောင်ကြီးမြို့ဖျားဖြူရက်ွက်ကနန်ရွေးစစ်စရေးဂိတ်မှာလူငယ်၈ဦးရွှေတောင်ရက်ွက်မှာလူငယ်၂ဦးပေါ်တာဆွဲထားခံရပြီးဒီနေ့အထိအဆက်တွယ်မရသေးဘူးလို့ဤဆက်သူတွေကပြောပါရယ်ဒါအပြင်ဖေဖော်ဝါရီ14ရက်နေ့ချစ်တူများနေ့ညကလည်းအဆိုတော်စုံဝင်ထုတ်ပိုင်ဆိုင်တဲ့1964ဘားမှာလူငယ်10ဦးဖမ်းဆီးခံထားရပြီးတဦးကိုစက်တိန်20နဲ့မိသားစုဝင်တွေကပြန်ရွေးခဲ့ရတယ်လို့နှိဆက်သူတွေကပြောပါတယ်